ဒီနေ့မှာတော့ Manchester United နဲ့ပတ်သက်တဲ့ဗဟုသုတရစီမဲ့အကြောင်းအရာလေးတွေကိုကျွန်တော်ပြောပြသွားမှာဖြစ်ပါတယ်။ Manchester United အသင်းကို1888ခုနှစ်မှာမီးရထားဝန်ထမ်းတွေက Newton Heath ဆိုတဲ့နာမည်နဲ့စတင်ဖွဲ့စည်းခဲ့ကြပါတယ်။စတင်ဖွဲ့စည်းတဲ့အချိန်မှာအသင်းရဲ့အယောင်အတွက်အဝါနဲ့အစိမ်းကိုအသုံးပြုခဲ့ကြပါတယ်။1902ခုနှစ်မှာ Manchester United အသင်းလို့ပြောင်းလဲခေါ်ခဲ့ကြပြီးတော့အသင်းရဲ့အဓိကအယောင်ကိုလည်းအဖြူနဲ့အနီတို့ပြောင်းလဲအသုံးပြုခဲ့ကြပါတယ်။နာမည်မပြောင်းခင်ကာလတွေမှာ Manchester United အသင်းအနေနဲ့အောင်မြင်မှုတွေမရရှိခဲ့ဘူးဆိုပေမဲ့နာမည်ပြောင်းပြီးကာလကနေအခုအချိန်ထိဖလားပေါင်း68လုံးအထိကိုအောင်မြင်မှုတွေရရှိထားပါတယ်။အဲ့ဒီအထဲမှာကနဝင်နီးပြကြီးဆာအဲလက်ဖာဂူဆန်အနေနဲ့ Manchester United အသင်းအတွက်ဖလားပေါင်း38လုံးအထိကိုအောင်မြင်မှုတွေစွမ်းဆောင်ပေးနိုင်ခဲ့ပါတယ်။ကျွန်တော်အခုပြထားတဲ့အင်ဂျီအယောင်လေးနဲ့ logo လေးကတော့ Manchester United စတင်ဖွဲ့စည်းတဲ့အချိန်မှာအသုံးပြုခဲ့တဲ့အင်ဂျီအယောင်နဲ့ logo လေးပဲဖြစ်ပါတယ်။ကျွန်တော်အခုပြထားတဲ့ logo လေးကလည်း1902ခုနှစ်မှာ Manchester United လို့ပြောင်းလဲခေါ်ခဲ့တဲ့အချိန်ကအသုံးပြုခဲ့တဲ့ logo လေးပဲဖြစ်ပါတယ်။အခုလက်ရှိအသုံးပြုနေတဲ့ logo လေးကတော့1998မှာပြောင်းလဲအသုံးပြုခဲ့တဲ့ logo လေးပဲဖြစ်ပါတယ်။ညီကိုတို့အနေနဲ့လည်းကျွန်တော်ရဲ့ဗီဒီယိုလေးကိုကြည့်ပြီးတော့ Manchester United နဲ့ပတ်သက်တဲ့ဗဟုသုတလေးတွေကိုသိရှိသွားမယ်လို့ကျွန်တော်ထင်ပါတယ်။အားလုံးပဲကျေးဇူးတင်ပါတယ်။